စာအုပ်လေးတစ်အုပ်ကို recommend လုပ်ပေးချင်လို့ပါရှင်ဒီစာအုပ်လေးကလေဖောက်ဆရာတော်ရေးထားတဲ့စိတ်တက်ပြုပြင်ပြောင်းလဲရေးဆိုတဲ့စာအုပ်လေးပေါ့နော်ဒီထဲမှာပြန်ပေါ်နေတာပေါ့ကျမဒီစာအုပ်လေးကိုဝယ်ထားတာတော်တော်ကြာပြီကျမအသက်18-19ဝန်းကျင်လောက်တော့ကဆရာတော်ကြီးစီမှာတရားစခန်းဝင်နေဝယ်ထားတာပေါ့နော်ဒီစာအုပ်လေးကိုကျမတို့ကျမရဲ့အတီးတွေကဘာသာရေးစာအုပ်ဖတ်လို့ရှင်ဘယ်ကစဖတ်ရမလဲဆိုပြီးတော့မေးဟာရှိတယ်ဒါပေမဲ့လေကျမကလေရုပ်တည်နံလေးဥပဒနာသမထတွေထက်ပေါ့နော်ဒီစိတ်တက်ပြုပြင်ပြောင်းလဲရေးဆိုတဲ့စာအုပ်ကိုအရင်ဖတ်စီခြင်းနဲ့ဘာလို့လဲဆိုတော့ဒီစာအုပ်ထဲမှာသူကကံကြီးအကျိုးပေးပုံကိုဆရာကြီးအသေးစိတ်ရေးပြီးထားတာကိုကဒီဝမှာကောင်းတာတွေလုပ်နေတယ်ဒါပေမဲ့မကောင်းတဲ့ကံတွေကကို့အကျိုးပေးနေတယ်တချို့တွေကြတော့မကောင်းတာလုပ်နေဒါပေမဲ့သူတို့မှာကောင်းတဲ့ကံတွေကအကျိုးပေးနေအဲ့တော့ကိုလုပ်ခဲ့ရဲ့ကောင်းတဲ့ကံတွေကဘယ်တော့မှအကျိုးပေးမှာလဲဆိုရယ်ကံဤအကျိုးပေးပုံနေကံအကျိုးပေးတရားစမ်းကြယ်ပုံနေဆရာတော်ကြီးအသေးစိတ်ကိုလေစာတွေ့နေမဟုတ်ဘဲနဲ့စကားပြောပုံစံနဲ့ရေးပေးထားဆိုဖက်ရလဲလွယ်တယ်ဒီစာအုပ်ထဲမှာသူကရှေ့ပိုင်းမှာတော့ကံဤအကျိုးတွေအကြောင်းရေးထားတယ်နောက်ပိုင်းမှာဆိုလို့ရှိရင်တော့ဒီပထမဇန်ဒုတိယဇန်ကျင့်စဉ်လမ်းကြောင်းပေါ့နော်ဒါလေးတွေအသေးစိတ်ဆရာကြီးရေးပေးထားတာပေါ့နော်အဲ့တော့ဒီစာအုပ်ထဲမှာကျွန်မမှတ်မိနေတဲ့အကြောင်းအရာလေးတစ်ခုရှိတယ်အဲ့ဒါလေးကျွန်မ sharing လုပ်ပေးခြင်းတယ်အဲ့ဒါလေးကကျမတို့ကလေမြတ်စွာဘုရားအလောင်းတရားခရမမြတ်စွာဘုရားအလောင်းတရားနဲ့ရသောစရာထေပြီးအလောင်းတရားတို့ကပါရမီဖြည့်စဉ်ကာလတစ်လျှောက်လုံးမှာအတူရှိခဲ့တယ်လို့ပဲကျမတို့ကတိခဲ့တာပေါ့နော်ဒါပေမဲ့ဘဝတစ်ခုမှာတော့သူတို့ကအတူတကွကံစုံခဲ့ကြအောင်အဲ့ဒီဘဝလေးကဘယ်ဘဝလဲဆိုတော့မင်းကူသားနဲ့ပပဝရီမတိုင်ခင်ရှေ့ဘဝကပေါ့နော်အဲ့တော့အဲ့ရှေ့ဘဝမှာသူတို့ညောက်ကကံစုံဆိုတာအဲ့ဒီဘဝတော့ကဘယ်လိုမျိုးလာပြီးအကျိုးပေးလဲဆိုတော့ဘာယာနတိပြည်ရဲ့မြို့တကာရွာလေးမှာပေါ့နော်သူကလမ်းနှစ်လမ်းရှိအဲ့လမ်းနှစ်လမ်းမှာပထမအထက်လမ်းနဲ့အောက်လမ်းပေါ့နော်သူတို့ညောက်နေထိုင်တဲ့နေရာဒေသချင်းမတူလမ်းတစ်လမ်းစီချားတယ်ပြီးတော့တော့မင်းကုသအလောင်းတရားဖြစ်တဲ့ကြောင့်မင်းကုသအလောင်းတရားမှာအကိုတယောက်ရှိတယ်နော်အဲ့တော့သူ့အကိုရဲ့ဇနီးမယားဒီခုနကတော့ပပဝတီအလောင်းတရားရတော်တရားထေရီမအလောင်းတရားဖြစ်တယ်အမျိုးသမီးအဲ့အမျိုးသမီးနဲ့သူ့အကိုနဲ့အကြောင်းပါတာအဲ့ဒီဘဝမှာဖះလောင်းနဲ့ရတော်တရားအလောင်းတရားမညာဘူးနော်ဘယ်သူနဲ့တွားညာလဲဆိုဖះလောင်းရဲ့အကိုနဲ့တွားညာတာအဲ့လိုမျိုးညာတဲ့အခါမှာသူတို့ရဲ့ဒီအကြောင်းဆက်ကြောင့်မို့သူတို့ကဘာလဲဆိုတော့မုတ်လှုပ်စားကြတယ်မုတ်လှုပ်စားတော့ပြားမုတ်စုပ်လေးလှုပ်စားကြပြီးသူတို့ရဲ့ညီလေးအတွက်ပေါ့နော်ပြန်လာလို့ရှင်စားဖို့ဆိုပြီးတော့မင်းကုသအလောင်းကြီးလေးပြန်လာရင်စားဖို့ဆိုတော့ပြားမုတ်စုပ်လေးထည့်ထားတယ်အဲ့ဒီအချိန်မှာဘယ်သူကကြွလာလဲဆိုတော့မစ္စိကာဗုဒ္ဓအရှင်ဘုရားကြွလာတော့ရတော်တရားထေးပြီးအလောင်းညာဖြစ်တဲ့ပဝရီအလောင်းညာနေပြီအဲ့ပြားမုတ်ဆုပ်ကိုသူ့မတ်လေးအတွက်ဖယ်ထားတဲ့ပြားမုတ်ဆုပ်ကိုလှူလိုက်တာတရားတရားထက်တန်ဆိုတာလှူလိုက်တာအဲ့လိုလှူလိုက်တဲ့အချိန်မှာပဲခုနကမင်းကုသအလောင်းလေးကနေပြီးတော့အိမ်ကိုရောက်လာတော့သူ့ရဲ့မကြီးကသူ့အတွက်ဖယ်ထားတဲ့မုတ်ကိုလှူရမလားဆိုတာမကြီးကိုအမျက်ထွက်စိတ်ကွက်ပြီးတော့အဲ့ဒီပစ္စေကဗုဒ္ဓလောင်းလှူထားတဲ့တပိတ်ထဲကပြားမုတ်ဆုပ်ကိုပြန်ယူလိုက်တာအဲ့ဒီမှာသူကကန်တစ်ခုပြိုးထောင်းလိုက်ပြီဒေါသနဲ့ဦးစီးတဲ့ကံကိုပေါ့နော်သူပြိုးထောင်လိုက်တယ်အဲ့ဒီအချိန်မှာခုနကပပဝတီအလောင်းတရားကလည်းစိတ်ခုသွားတယ်သူ့ရဲ့မှတ်ကိုသူလှူထားတဲ့ဟာကိုဒီလိုမျိုးပြုတ်မှုလဲဆိုတော့သူကစိတ်ခုပြီးသူ့ရဲ့မိခင်အိမ်ကိုပြန်ပြီးတော့သူကဘာနဲ့အလားတရံတူလဲဆိုတော့စမပြောရင်စကဝါပန်းနဲ့အလားတရံတူတဲ့ထောပတ်တွေကိုစေနာတရားတရားထက်တန်စွာနဲ့အဲ့ဒီပစ္စေကဗုဒ္ဓတပိတ်ထဲကိုလောင်းလှူလိုက်ကောလောင်းလှူလိုက်တဲ့အခါမှာပစ္စေကဗုဒ္ဓရဲ့ရှေးဖုံးရှိခံကြောင့်ရဲ့ဒီပပဝတီအလောင်းလျာရဲ့ကုသိုလ်တည်တရားတရားကြောင့်ရဲ့အဲ့ဒီထောပတ်တွေကတပိတ်ထဲမှာပြည့်ရှံပြီးတော့အယောင်လေးဝင်းထိန်ပြီးထွက်လာတဲ့အခါမှာရတော်စရာအလောင်းကြီးအဲ့ဒီခုနပပဝတီအလောင်းကြီးလေးကဘာလို့ဆုတောင်းလဲဆိုတဲ့ဟာလေးပြောပြမယ်သူတို့ရဲ့ဆုတောင်းပုံလေးချောင်းမို့ပေါ့နော်ကံတရားတွေစမ်းကြယ်သွားတယ်ဆိုတဲ့အကြောင်းလေးပြောပြမယ်အဲ့ဒီမှာနော်အဲ့လိုလောင်းလှူလိုက်တဲ့အခါမှာခုနကဒီပပဝတီအလောင်းတွေကဘာစုတောင်းလဲဆိုလို့ရှိရင်ဤဌာနကုသိုလ်ရဲ့စွမ်းအားကြောင့်ဘုရားတပည့်တော်မှာဖြစ်လျာဌာနဘုံဘဝမှာဘုရားတပည့်တော်ဤခန္ဓာကိုယ်မှာအယောင်အလင်းတွေထွက်ပေါ်လာပါစေတည်းဆိုပြီးအဲ့ဒီစုကိုတောင်းတယ်နော်အဲ့တော့အယောင်အလင်းထွက်ပေါ်လာပါစေဆိုအမျိုးသမီးဘဝကိုအတိမားနေတယ်အဝိဇ္ဇာအဲ့ဒီအမျိုးသမီးဘဝကိုတွေ့တာနေတဲ့တဏှာဒီဟာကိုဆွဲလန်းနေတဲ့ဥပါဒအဝိဇ္ဇာတဏှာဥပါဒဆိုရင်ဘုစောက်ဝိုင်းထဲမှာကျွန်တော်မြင်ဘူးတယ်မလားအဝိဇ္ဇာတဏှာဥပါဒပြင်ဖာလာလဲဘဝရရတယ်ဘဝရရင်ဇာတိစရမဏဆိုတာစတိုက်လာဘွေဖွားခြင်းရှင်တိဆုံးခြင်းရှိမယ်ဆိုတော့အဲ့တော့အဝိဇ္ဇာတဏှာဥပါဒနဲ့ဘဝတစ်ခုကိုထပ်ပြီးပြိုးထောင်လိုက်တဲ့သဘောပဲအကျိုးပေးဖို့အတွက်ပေါ့နော်အဲ့တော့ तू ကအဲ့ဒီမှာဘာကိုထပ်ပြီးဆူတောင်းလဲဆိုရှင်အယောင်အစင်းတော့ဝင်ဖြာပါတယ်ဒါပေမဲ့ရုပ်ဆိုးနေလို့ရှိရင်လည်းကြည့်လို့မလှပြန်အောင်အဲ့တော့ तू နောက်ထပ်ဒုတိယမြောက်ဆူကိုတောင်းတယ်ဘာတောင်းလဲဆိုတော့အလှဆုံးဖြစ်တဲ့အသာဆုံးဖြစ်တဲ့အမျက်ဆုံးဖြစ်တဲ့ရုပ်အစင်းကိုစောင့်နိုင်သောအမျိုးသမီးဖြစ်ရပါလို့ဤအဲ့တော့ထပ်ပြီးရဆူတောင်းလိုက်တယ်
တေချာတဲ့တေချာထပ်ပြီးတော့ဘာစုတောင်းလဲနောက်ထပ်3ခုမြောက်စုပေါ့နော်ဘာစုတောင်းလဲဆိုတော့ဒီမတူတော့နေတဲ့ခုနကမင်းကုသအလောင်းလျာနော်မြတ်စွာဘုရားအလောင်းလျာကို तू ကစိတ်ကွက်သွားစိတ်ခူသွားအဲ့တော့ तू ဘာစုတောင်းလဲဆိုတော့ဒီမတူတော့နဲ့တပည့်တော်မှာနေရာဒေသတစ်ခုခုမှာအတူတကွနေထိုင်ရခြင်းမြည်ပြီးမဖြစ်ပါစေတည်းဒီစုကိုတောင်းပြန်တယ်အဲ့တော့အဲ့ဒီတောင်းနေတဲ့စုကိုကြည့်လိုက်လို့ရှင်ဘာတူလဲရတော်ရာထေကြီးပဲ तू ဒီဟိုးဒီလေးသိနေတဲ့ကဘာတသိမတိုင်ခင်တော့ဒီပြင်ကြရမြတ်စွာဘုရားလက်ထက်မှာသူမိတာရှင်ဒီကိုပါရမီဖြည့်ပဲဖြစ်ရပါလို့ကြီးဆိုပြီးစုတောင်းခဲ့တာနဲ့သူပဲเนาะဒါပေမဲ့ဒီဘဝမှာကြာအဲ့မကျေနပ်ချက်သေးသေးလေးနဲ့သူကဘာစုကိုတောင်းလဲဆိုတော့သူတော်ကောင်းနေเนาะပါရမီဖြည့်လာတဲ့ဘဝကြီးလည်းအများကြီးပဲဒါပေမဲ့ဒီဘဝမှာအဲ့မကျေနပ်ချက်သေးသေးလေးနဲ့သူကဘာကန်နေပြိုးထောင်လဲဆိုတော့သူနဲ့ဘယ်တော့မှမတွေ့ရပါလို့ဆိုတော့စုကပြိုးထောင်လာတယ်အဲ့လိုပြိုးထောင်လိုက်တဲ့အခါမှာခုနကတော့သူရဲ့မတ်ဖြစ်တယ်ပေါ့နော်ဒီဘဝမှာမတ်တော်တဲ့မင်းကုသအလောင်းတရားလဲသူခုနကလက်ပိတ်ထရကနေယူလိုက်တဲ့ပြမုတ်စုပ်ကိုတက်ဖန်ပြန်ပြီးအဲ့ထောပတ်တွေပေါ်မှာပြန်လှူလိုက်တာလှူပြီးတော့ဘာစုကိုတောင်းလဲဆိုလို့ရှင်အဲ့ရလေသူကကန်အကျိုးပေးတစ်ခုပဲနော်ဘာစုတောင်းလဲတဲ့အရှင်ဘုရားရဲ့ဒီအမျိုးသမီးဟာယူဇနာတရားဝေးကွာတဲ့နေရာမှာရှိကျင်လဲရှိပါစီယူဇနာတရားဝေးကွာတဲ့နေရာမှာနေထိုင်နေတဲ့ဒီအမျိုးသမီးကိုတပည့်တော်စောင့်ယူနိုင်မယ်တပည့်တော်ရဲ့ခြေရင်အလုတ်အကျွေးအဖြစ်ဒီအမျိုးသမီးကိုစွမ်းနိုင်တော့ယောက်ျားတစ်ယောက်ဖြစ်ရပါလို့ဤဆိုပြီးတော့ဒီအမျိုးသမီးကို तू ကအလိုရှိရဲ့စိတ်ဓာတ်နဲ့အဲ့ဒီစုကို तू ကတောင်းတယ်เนาะအဲ့တော့သူ့ရဲ့ခုနကကန်လေးကိုပြန်ကြည့်မယ်ဆိုလို့ရှင် तू ပစ္စိကဗုဒ္ဓဘောမှာဒါကြိုက်ကြီး तू ကစိတ်ဆိုးတာမျိုးမရှိဘူးကြည်ပြူတယ်လောင်းသူပဲတရားတရားရှိတယ်ဒါပေမဲ့ခုနက तू အတွက်ဖယ်ထားတဲ့မုတ်ကိုလောင်းထူလိုက်ရမလားဆိုပြီးတော့ပပဝတိအလောင်းရဖြစ်တဲ့အမျိုးသမီးကို तू ကအမြတ်ထွက်တယ်အဲ့ဒီအမြတ်ထွက်တဲ့သူကခုနကဒီစုကိုတောင်းတယ်အဲ့တော့ဒီစုတွေကိုတောင်းကြတဲ့အခါမှာဖြစ်လဲဆိုတော့သူတို့လောင်းလူတဲ့ပုံကိုကလည်းဆရာတော်ရဒီစုတွေဘာဆောင်ပြည့်လဲဆိုတာပြောပြเนาะဒီသူတို့လောင်းလူတဲ့ပုံကိုကလည်းတိစိကဗုဒ္ဓအရှင်သူမြတ်เนาะကိလေသာကုန်ခန်းနေသူတို့ကောင်းဖြစ်တယ်နောက်ပြီးတော့သူတို့နှစ်ယောက်တည်လဲဘဝပေါင်းများစွာပါရမီဖြည့်ပြီးတော့တိလအားဖြစ်လဲစင်ကြယ်တယ်နောက်ပြီးတော့ဉာဏ်စဉ်အားဖြစ်ဆိုလို့ရှင်လည်းဒီထဲမှာရေးထားတာပေါ့เนาะဒါပလိတပ္ပဒါဉာဏ်စဉ်တော်၄ပါးကိုပိုင်ဆိုင်တဲ့သူတော်ကောင်းကြီးဖြစ်ကြတယ်เนาะအဲ့တော့ဆရာတော်ရအဲ့ဒီအကြောင်းတရားတွေအဖက်ဖက်ကပြည့်စုံနေတဲ့အတွက်ကြောင့်ဒီစုတောင်းမှပြည့်နော်အဲ့တော့ဒါကိုဒေသနာတော်နဲ့ဆရာတော်ရဲ့ကြိုက်ပြထားရှိတယ်တီလာစင်ကြယ်နေသည့်အတွက်ကြောင့်နဲ့တီလာရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်၌တောင်းတချက်ဟူသည်များသည်မချွတ်ဧကံပြီးပြည့်စုံတတ်တယ်ဆိုရဒေသနာတော်နဲ့အညီရဲ့တောင်းတဲ့စုတွေမပြည့်လာကြဘူးလားတဲ့ဆရာတော်ရဲ့ပြည့်လာပါတယ်တဲ့နော်အဲ့တော့ဘယ်အဲ့ကံတွေကရှင်းတန်လာတဲ့အခါမှာဘလို့အကျိုးပေးလဲခုနကလိုဆက်လက်ဆောင်တိုက်ခန့်မီးမထွန်မန်းလေးနဲ့ပပဝတီဆိုရရုပ်စင်းအင်္ဂါပြည့်စုံတဲ့အမျိုးသမီးဘဝကိုအကျိုးပေးတယ်ဒီဘက်ကမင်းကုသကြတော့လေသူကသူအတောင်းဆိုခဲ့တဲ့အတိုင်းပဲပစ္စိကဗုဒ္ဓရဲ့တပတ်ထဲကနေပြီးတော့ဒေါသနဲ့ယူခဲ့တဲ့ကြောင့်မို့လို့တီးတော့ချမ်းတော်ချမ်းသာတယ်ဒါပေမဲ့ဘာဖြစ်လဲရုပ်စင်းအင်ကစိုးသွမ်းတဲ့လူဖြစ်တယ်အဲ့တော့ပပဝတီကသူ့မြင်တာနဲ့ကိုလှန့်တာဒါပေမဲ့ तू ကလည်းသူ့ရဲ့ဆူတောင်းခဲ့တဲ့ကံကြောင့်ပပဝတီကိုမရအောင်ကို तू ကစွမ်းနိုင်ခဲ့တဲ့လူဖြစ်ခဲ့တယ်ပေါ့နော်အဲ့တော့ဆရာကဘာပြောလဲဆိုတော့နဲ့ဒီကံတွေရတဲ့ရင်းကျက်လာလို့အကျိုးပေးဖို့ရအခါအခွင့်တင်လာတဲ့အခါမှာအကြီးတန်းအယုတ်ဆိုးဘဝကိုရောက်ကြရပါတယ်တဲ့နော်ပပဝတီရောစိတ်ချမ်းသာမနေရဘူးလားဆိုမနေရပါဘူးတဲ့ तू ကလည်းခုနကတော့တောကတွေအကြီးကျယ်ရောက်ခဲ့ရဒေါသတက်တွေချမ်းရံမြေကံတစ်ခုကိုပြုစုပြိုးထောင်ခဲ့တဲ့အတွက်ကြောင့်မို့အဲ့ဒီရဲ့အကျိုးပေးကိုခံခဲ့ရပါတယ်တဲ့ဆရာတော်ကြီးအဲ့ဒီအကြောင်းရှင်းထားတာပေါ့နော်အဲ့တော့ပြောချင်တာကတော့ခုနကကိုလုတ်ခဲ့တဲ့ကန်ဒီတိလေးအစားမပြောက်ပါဘူးပြန်ပြီးတော့ကိုအကျိုးပေးဖို့တက်ကိုစောင့်နေရဆိုတဲ့အကြောင်းဒီရဲမှာဆရာတော်ကြီးကပါဠိနဲ့ရောမြန်မာပြန်နဲ့ရောစကားပြောနဲ့ရောအစုံနေအောင်ပေါ့နော်ဖတ်လွယ်အောင်ရှင်းပြထားတာပေါ့နော်အဲ့တော့ကျွန်မဒီစာအုပ်လေးကိုရေးပါဒီစာအုပ်လေးမှာနောက်မှာအစိုးမိတ်တွေပါဒီစာအုပ်လေးကို recommend ပေးပါတယ်ကျေးဇူးတင်ပါတယ်ရှင်